မင်္ဂလာပါရှင်ဒီနေ့မှာတော့ဖားကလေးတွေကိုဖားကလေးမဟုတ်ဖားကြီးတွေကိုပေါ့နော်ကမွန်ချင်းရနဲ့ကြောစားပါမယ်ရှင်ရှင်ဆက်ဆက်လေးပေါ့နော်ဒါတွေကတော့ဖားတွေကိုမီးဖုတ်ပြီးတဲ့ခါကျတော့ရေပြန်စီထားတာပေါ့နော်အခုလိုမျိုးရေပြန်စီပြီးပြီဆိုတဲ့ခါကျရင်ဒါကတော့ကြက်သွန်ဖြူကြက်သွန်နီဂျင်းငပိရဲ့ငရုတ်သီးရဲ့ကိုစီတက်ထားတာပေါ့နော်ဒီစီတက်ထားတဲ့ဟာလေးတွေမွေးလာပြီးဆိုတဲ့ခါကျတော့မှဖားမီးဖုတ်ထားတဲ့ဟာလေးတွေကိုထည့်ပြီးတော့ကြော်မယ်ပေါ့နော်အဲ့ဒီမှာပြီးရဲ့ထည့်ပြီးတော့ကြော်တယ်ကြော်ပြီးတော့ဒီဖားလေးတွေကကျက်သွားပြီဆိုတဲ့အနေထားရောက်တဲ့အခါကျတော့မှပေါ့နော်ကမွန်ချင်းရဲ့ကိုထည့်မယ်ပေါ့နော်ကမွန်ချင်းရဲ့ကကျတော့နုနုလေးတွေပေါ့နော်ကမွန်ချင်းရဲ့ကကျတော့ကြကြကြီးကြော်စရာမလိုဒီစီနဲ့ဖားနဲ့အပူနဲ့တွေ့သွားတဲ့အခါကျတော့သူကခဏလေးပဲပေါ့နော်ဒီလိုလှိမ့်လိုက်ရင်ရည်ပေါ့အခုဆိုလို့ရှိရင်တော့ဖားကြော်ပေါ့နော်ရာတီစာဖားကြော်ကမွန်ချင်းရဲ့ဖားရှင်းရှင်းဆက်ဆက်လေးဆိုပြီးဖားသားကြော်လေးတစ်ခွက်ရပါပြီရှင်အရင်နဲ့မှစားလို့ကောင်းပြီအရင်နဲ့မှရတာရှိရပါတော့စားအချူမုတ်ကတော့အမှတခါလေးထည့်ပြီးသားမလို့ပါနော်